Mengalaba Kamya, Tithingans Alima Rajanoga, Presenting Laser Design, Pulo de Nilan Leo, Tithingans Alima, then Ja Bedwama Pare, General Presenting Galole Core, General Laser Galole, General Covare, no, Daliria, Alon General, TV Dali, Releption Ilamawa, General Dimi Point Mazo, General Community and Biro, Laser Gallery, General. Wejara regional Shia, no, Erocoya Laser Gap, Comedy Laser Gap, go la biro locane so in, Laser Gas or a ballet, visiting gas or a palace or a leo, general dita will lobare, Tira Generoga, visiting a lochene, Kamasoele, 2 years general Sai Leo, Coco and Titama, general lower assembly mapi bare, Tagalo Matthews or not a linear lotare, Laser Galerio, Tapedalina time piroma, Leaga Balaushi. Nanga Balaushi or a lirio, General Baden at this time period Chini Yamebono, Tilomio General, Domia, Sai Liris or Kukura and Loja, Mata Biburo, General Lobare, Timara General, Laser Gabulo Mapsi de Laser Gayas, I teacher, General Copia Bame, 2 years I layer, Domia Sai Libo, no 3.4, 2.1 inches Sai Lips Bare, and Layaga 3.4. And Nanga General 2.1 bare, the Chojaro General 3.5 laws you jarebo, no, Daliria, the only outdoor, Sileria, they be or Dumamo, Time General Domia Sileria, 3.4, 2.1 she has Sileria, a Domia Jarapia bare, Tira Generoga, Photoshop, design long meso, Photoshop ma bare, Genoshima, then bigger, 2 rebo, don't you be Roma, go China that day, Bozango General Bompo Belu Yavare. Design the general down a day of design so I let to Mammo Bono, Erocoya Satan machine at Bozan Leary, idea lyrical general 2 don't you be Roma, Bompo Belu Yavare. Now so general design low be dovi so ye brain topuya, A4 Savatema, general brain to the chema, see Bea Mapia Bare, Tanule see Bea Mavo. Era Daleo general Laser Gali de Kula Photoshop and let to switch like Bame. Photoshop or well later check with Mame. Laser Gabulo Mapia de Adra, Laser Ga Side to Covame, control and a name, Savale de Dua Covame. Sonoraga Dimaga, Laser Gabulo Mapia de Adra, Aleago 3.4, Unico Lama Pion Havame, High Gora Genoruga 2.1 Tatavame, Resolution Doya Tavame, Calamo Maro Genoruga, Sia Mike Calamo Lego Jubitame, P. no general Dima, finally ma visiting Castle Biroma. Finally, bigger like Bame. Creates or little lime. Dimaginaro, Laser Gap, Pulome, Silent Coot Lavare. Dida Maginaroga, Laser Gap, Pandigena, Pide, Laser Gap, Gojanaro, Gojana, the two design, shady, a gono, Pompo Biroma, Pandilo Yavare. Generala Dima, control ne one nebiro. Double need a bone out to not like Bame. Ope barega, commuter ma, to no bony to bone tail like Mevono, era dear bony, to no tail like Bame, Tibongo laser gabulome, Sagaleria go sweat beat on my tail like Bame, a cool liver, no, Maya luckily in a piece of beat or tail like day, Tibonga Malovado bow, Colone bay like me. Control ye DNA beat of Bonia Gini Vare, Town Lea ne beat on my sweat chong beat they like Bame. To no control net dino ne. Pay town layer and biro, so I be on my chong like Bame. Young late time, Daleo general divago and nearly 2 like Bame. Tidali Yavi, no, and a go China that Bozalia Davi so you know, and Ali call like Bame. Be a general Dima, she design lyric, Bompo Mapside Adra, Kivoga, be your neighbor, Banduleo Covare, Bandule general design for Bame. Tilalaga Nebiro, Calais the Chata. Tinia Lima, Calais the chat how like Bame, P and not the alco, Calais the chat how like me, P and not the Baby go, Noruga Sabiroma, so I be Dwalu Yavare, DT Sweme, DT Sweme. Along Genoruga, Shelly, Bombo Bidwavi so you know, control ne and a neo ne biro, selection le bevare, control ye, she ye, and ne ne biro, Leah de le call like Bame, okay ne like me, Leah Bauma, Leah de Covida le Piedwavali me. Detail Marginaroga, a young Pibame, a young of few young maps in Mapsi de Adra, Calago of few young Livet Havare, or Dane Paspe no Nebiroma, a young Calali Telai Bare, Tazo no general Laser Caliga, a Kulu Bozanli, Genoria Dwabi Pibare, Tazo general control ne Dino ne, Selection of Yapio Bame, Lola General Dima, Bandu you win it,
keyboard ကနေပြီးတော့ video နှိပ်ပြီးတော့မူတူးလေးကိုခေါ်လိုက်ပါမယ်မူတူးကိုခေါ်ပြီးသွားပြီဆိုရင်တော့ဒီရဲ့ shape လေးကိုပုံဖော်ချင်တာဖြစ်တဲ့အတွက်နောက်ထပ် copy ထပ်ပြီးတော့ပွားလိုက်ပါမယ် control ရဲ့ J ရဲ့နှိပ် copy လေးပွားလိုက်မယ်ဒီမှာ layer လေးနှစ်ခုပွားသွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေး copy ပွားသွားပြီဆိုမှကျွန်တော်တို့ဒီမှာ control နဲ့လက်ကလစ်နဲ့ကိုတစ်ချက်နှိပ်ပါတယ် layer ဘောက်ရဲ့ရှည်ဆုံးလေးမှာရှိတဲ့4000ကွက်လေးထဲမှာ control နဲ့လက်ကလစ်နဲ့တစ်ချက်နှိပ်လိုက်ရင်ကျွန်တော်တို့ဆွဲထားတဲ့ shape ပုံစံလေးကို selection ပြန်ပြီးတော့ဝင်လာပြီဖြစ်ပါတယ်ဒီလိုမျိုးလေးဝင်လာပြီဆိုမှ color အရောင်ပြောင်းပါမယ်ကျွန်တော်တို့ကဒီမှာလိမ္မော်ရောင်လေးပြောင်းလိုက်မယ် okay နှိပ်လိုက်မယ် order နဲ့ bus page နဲ့နှိပ်အရောင်လေးကျွန်တော်တို့ဖြည့်လိုက်ပါမယ်ဒါဆိုရင်တော့ဒီပုံစံအနေထားလေးရသွားမယ်ပေါ့နော် control D ကိုနှိပ် selection ပြန်ဖြုတ်ပါမယ်လောလောဆယ်ဒီရဲ့လိမ္မော်ရောင်ကအဖြူရောင်ရှေ့ရဲ့အောက်ကိုရောက်နေတယ်ကျွန်တော်တို့ဒါဆိုရင်ဒီမှာမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှဒီရဲ့လိမ္မော်ရောင်ရှေ့လေးကိုအဖြူရောင်ရှေ့ရဲ့အောက်ကိုဆွဲချလိုက်ပါတယ်ပြီးရင်တော့ control ရဲ့ T ရဲ့နှိပ်ပြီးတော့မှနည်းနည်းလေးကျွန်တော်တို့ဒီမှာဆွဲပြီးတော့မှကြီးလိုက်ဒီပုံစံလေးကျွန်တော်တို့ဖြစ်သွားပါမယ်ရှစ်ကိုဖိပြီးတော့မှဒီကနေပြီးတော့ကြီးလိုက်မယ်နော်ကြီးပြီးသွားရင်တော့ဒီမှာတောင်လေးမှာ control လေးကိုလက်ကဖိအခုလိုမျိုးလေးကျွန်တော်တို့ဖိဆွဲပြီးတော့မှကြီးလိုက်လို့ရပါတယ် control ရဲ့ရှစ်ရဲ့ကိုလက်ကဖိဒီပုံစံတိုင်းလေးကျွန်တော်တို့ဆွဲပြီးတော့ချဲလိုက်ပါတယ်ဒီအောင်လေးမှာလည်းဒီလိုပဲ control နဲ့ရှစ်နဲ့ကိုလက်ကဖိအခုလိုပုံစံတိုင်းလေးကျွန်တော်တို့ဆွဲပြီးတော့မှချဲလိုက်ပါမယ်ဒါဆိုရင်တစ်ခုရသွားပြီနောက်ထပ်ထပ်ပြီးတော့မှဒီရဲ့ layer လေးကိုပဲ copy လေးထပ်ပွားပါမယ် control ရဲ့ G ရဲ့နှိပ် copy လေးပွားလိုက်ပါတယ်အောက်ဆုံးမှာရှိနေတဲ့ layer 2 copy ဆိုတာလေးကိုဆက်လက်ပေးထားမယ် control နဲ့ click နဲ့အစောနောက်ကလို့နှိပ်ပြီးတော့ selection လေးပြန်ပေးပါမယ်သူ့ကိုတော့အရောင်ပြောင်းပါမယ်ကျွန်တော်တို့ကအမဲရောင်လေးပဲထားမှာဖြစ်တဲ့အတွက် C ကို 0 ထားပါတယ် M ကို 0 Y ကို 0 K ကိုတော့100လောက်ထားပြီးတော့မှ okay နှိပ်တယ် order bus page ကိုနှိပ်ပြီးတော့အရောင်လေးချဲလိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ selection လေးပြန်ဖြုတ်ပါမယ် control နဲ့ T နဲ့ကိုနှိပ် free transform tool လေးခေါ်ပါတယ်ရှစ်ကိုဖိပြီးတော့မှနည်းနည်းလေးဆွဲလိုက်မယ်ဆိုရင်တော့ကျွန်တော်တို့အခုလိုပုံစံလေးထွက်လာမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ control လေးကိုလက်ကဖိရှစ်ကိုပါလက်ကဖိဒီပုံစံတိုင်းလေးထားမယ်အောက်ကိုတော့နည်းနည်းလေးဆွဲပြီးတော့ချဲလိုက်ပါမယ်ဒီပုံစံတိုင်းလေးကျွန်တော်တို့ရလာမယ်ပေါ့ကိုယ်စိတ်တိုင်းကြလေးကျွန်တော်တို့ပုံဖော်ပြီးသွားပြီဆိုရင်တော့ enter လေးခောက်ပေးလိုက်ရင်ရသွားပါပြီဒါဆိုလောလောဆယ်ကျွန်တော်တို့ laser cut design နဲ့မှာအခုလိုပုံစံအနေထားလေးကျွန်တော်တို့ရလာပြီဖြစ်ပါတယ်ဒီလိုပုံစံရလာတဲ့အချိန်မှာဆိုရင်ကျွန်တော်တို့ဒီဘက်ဘေးလေးမှာနောက်ထပ် shape လေးတွေထပ်ပြီးတော့ဆွဲမယ်စာလေးတွေထပ်ပြီးတော့ရေးမယ်ပေါ့နော်အဲ့တော့ shape ဆွဲဖို့ရာအတွက်တော့2ပေါက်ကနေပြီးတော့ကျွန်တော် rectangle tool လေးကိုယူလိုက်ပါတယ်ပြီးရင်တော့မောက်ရဲ့လက်ကလစ်လေးနဲ့ကျွန်တော်4000ကွက်လေးတစ်ခွက်ဖိပြီးတော့မှဆွဲလိုက်တယ်ဒီနားလေးကနေပြီးတော့အခုလိုမျိုးလေးဆွဲလိုက်ပါတယ်ဆွဲပြီးသွားရင်တော့သူ့ကိုကျွန်တော်တို့အရောင်ဖြည့်ပါမယ်စတုပ်မှာနန်းထားမယ် face color မှာကျွန်တော်တို့ဒီရဲ့ color အရောင်လေးတရောင်ကျွန်တော်တို့ဖြည့်လိုက်ပါမယ်လောလောဆယ်အရောင်ဖြည့်လိုက်တာတော့မှန်တယ်ဒီမှာကျွန်တော်တို့ဘာမှမဝင်နေဘူး layer ပေါက်မှာတစ်ချက်ကြည့်လိုက်လို့ဆိုရင်ကျွန်တော်တို့အပေါ်မှာဆွဲထားခဲ့တဲ့ shape design တွေကဒီရဲ့ layer A အပေါ်မှာရောက်နေတဲ့အတွက်ဖုံးနေပါတယ်ဒီ layer ပေါက်လေးမှာ rectangle 1ဆိုတာလေးကိုအပေါ်ဆုံးကိုဆွဲပြီးတော့တင်ပေးလိုက်မယ်ဒါဆိုရင်တော့ဒီလိုပုံစံလေးဖြစ်သွားပါမယ်ကျွန်တော်တို့လိုချင်တာကဒီပုံစံမဟုတ်ဘူးဒီ shape ကိုထပ်ပြီးတော့ပြင်ချင်တာဖြစ်တဲ့အတွက် keyboard ကနေ U ကိုနှိပ်ပြီးတော့ rectangle shape လေးကိုပြန်ပြီးတော့ခေါ်ပါတယ်ပြီးရင်ဒီမှာကျွန်တော်တို့ property ဆိုတဲ့အထက်မှာ link ပုံစံလေးဝင်နေလို့ဆိုရင် link လေးကိုဖြုတ်ထားပေးမယ်ကျွန်တော်တို့ဒီဘက်အချမ်းလေးမှာ60လောက်ထားကြည့်လိုက်မယ် enter လေးခေါက်လိုက်ပါမယ်ကျွန်တော်တို့ဒီဘက်အချမ်းလေးတစ်ချမ်းနဲ့စောင်းသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်လိုချင်တဲ့ပုံစံလေးကဒီပုံစံတန်းလေးပေါ့နော်အဲ့တော့ပြီးရင်သူ့ပေါ်မှာကျွန်တော်တို့စာရေးဖို့ရာအတွက် keyboard ကနေပြီးတော့ T ကိုနှိပ်ပြီးတော့ type 2လေးခေါ်ပါတယ်ကလစ်တစ်ချက်နှိပ်ကျွန်တော်တို့ဒီမှာဖောင့်အရောင်ကိုကြိုက်နေတဲ့အရောင်လေးပြောင်းကျွန်တော်တို့စာလေးတွေရေးခဲ့ပါမယ်ကျွန်တော်ဒီမှာ9 letter ဆိုပြီးတော့မှနာမည်လေးရေးလိုက်ပါတယ်စလုံးကကြီးနေပါတယ် control ရဲ့ T ရဲ့နှိပ်ပြီးတော့မှ free transform tool လေးကိုခေါ်ပါတယ်ဘေးထောင့်လေးကနေပြီးတော့မှဆွဲပြီးတော့မှချုပ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့စလုံးလေးကအခုလိုမျိုးလေးရှိတ်ထဲမှာကျွန်တော်တို့ညီအောင်လေးထားပေးပါမယ် enter လေးခောက်ပေးမယ်ကိုကြိုက်နေတဲ့အနေထားလေးရသွားပြီဆိုရင်ဒါဆိုရင်တော့ကျွန်တော်တို့အခုလိုပုံစံလေးဖြစ်သွားပါတယ်ကျွန်တော်တို့ကစလုံးကိုအမဲရောင်နဲ့မထားချင်ပါဘူးအဖြူရောင်ပဲလိုချင်ပါတယ်ဆိုရင်လည်း layer ပေါ်မှာနှစ်ချက်နှိပ် blending option ဖောက်ကိုခေါ်
color overlay မှာကျွန်တော်တို့အဖြူရောင်လေးထားပေးမယ် okay နှိပ်ပါမယ်သူ့ကိုကျွန်တော်တို့က draw shadow အရေးလေးထည့်ချင်တယ်ဆိုရင်လည်း draw shadow လေးကိုယူပြီးတော့မှကျွန်တော်တို့ဒီမှာအရေးထည့်လိုက်လို့ရပါတယ် color opacity တွေ short လို့ရတယ် distance အကွာအဝေးတွေ short လို့ရတယ် separate ကျွန်တော်တို့လုပ်လို့ရတယ် size တွေကျွန်တော်တို့ပြင်လို့ရတယ်ဒါတွေအားလုံးကျွန်တော်တို့ကကိုယ်စိတ်တိုင်းကြလေးလုပ်ပြီးသွားပြီဆိုရင်တော့ okay နှိပ်ပေးလိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့လိပ်စာကလေးမှာဒီလိုအနေထားလေးရလာပြီပေါ့နော်ကျွန်တော်တို့နောက်ထပ်စာတွေထပ်ပြီးတော့ရေးချင်ပါတယ်ဆိုရင်တီကိုနှိပ်ပြီးတော့ကာစာချပါမယ်ကျွန်တော်တို့ကိုရေးချင်တဲ့စာလေးတွေကိုရဲ့လုပ်ငန်းနဲ့ပတ်သက်တဲ့စာတွေကိုကျွန်တော်တို့ရေးလိုက်ပါမယ်အခုဒီမှာကျွန်တော်တို့ e square b ဆိုပြီးတော့ရေးပါမယ်2ကို select လေးပေးဒီထဲကနေပြီးတော့မှဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်ပါမယ်စလုံးလေး size လေးသေးပါမယ် control ရဲ့ t ရဲ့နှိပ်ပြီးတော့မှပေါင်းစလုံး size လေးကိုကျွန်တော်တို့နည်းနည်းလေးသေးလိုက်ပါမယ်သူ့ကိုတော့ကျွန်တော်တို့ဒီနားလေးမှာထားလိုက်မယ်ဒါလေးတွေကကျွန်တော်တို့ကရှေ့ပိုင်းသင်ခန်းစာလေးတွေကိုကောင်းကောင်းကိုကလေ့လာခဲ့တယ်နားလည်ထားတယ်ဆိုရင်အခုကျွန်တော်လုပ်နေတာလေးတွေကဘာကြောင့်ဒီ2လေးတွေကိုယူလိုက်တယ်ဘာကြောင့်ဒါလေးတွေလုပ်လိုက်တယ်ဆိုတာလေးတွေကိုကျွန်တော်တို့အသေးစိတ်နားလည်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရှေ့ပိုင်းမှာသင်ပေးခဲ့တဲ့2တစ်ခုချင်းစီရဲ့အသုံးပြုပုံတွေကိုကောင်းကောင်းနားလည်ထားဖို့လိုတယ်ကိုယ်တိုင်ကောင်းကောင်းလေ့ကျင့်ထားဖို့လိုတယ်ဘာကြောင့်ဒီ2လေးကိုအသုံးပြုလိုက်ရတယ်ဆိုတာလေးတွေကိုကျွန်တော်တို့ကောင်းကောင်းနားလည်ထားဖို့လိုပါတယ်ဒါကြောင့်ရှေ့ပိုင်းသင်ခန်းစာတွေကိုမပိုင်နိုင်သေးဘူးဆိုရင်တော့အခုနောက်ပိုင်းသင်ခန်းစာလေးတွေမှာလိုက်ပြီးတော့လုပ်တဲ့အခါမှာနည်းနည်းစိတ်ရှုပ်ထွေးနိုင်ပါတယ်ကျွန်တော်တို့နားမလည်တာတွေဖြစ်တတ်ပါတယ်ဒါကြောင့်ရှေ့ပိုင်းသင်ခန်းစာလေးတွေကိုဂရုစိုက်ပြီးတော့မှလေ့လာခဲ့ပေးပါတကယ်လို့ရှေ့ပိုင်း2သင်ခန်းစာလေးတွေကိုစာတွေမကြည့်သေးဘူးကောင်းကောင်းကိုကနားမလည်သေးဘူးမရသေးဘူးဆိုရင်ဒီသင်ခန်းစာလေးတွေကိုကျွန်တော်တို့မလေ့လာသေးနဲ့ဟုတ်ရှေ့ပိုင်းသင်ခန်းစာလေးတွေရပြီးကောင်းကောင်းနားလည်သဘောပေါက်ပြီးဆိုမှဒီရဲ့နောက်ပိုင်းလေ့ကျင့်ခန်းတွေကိုကျွန်တော်တို့ဆက်ပြီးတော့လေ့လာပါလို့ကျွန်တော်ကတော့အကြံပေးချင်ပါတယ်အခုဒါဆိုကျွန်တော်တို့နောက်ထပ်ဆက်ပြီးတော့မှရေးလိုက်ပါဦးမယ်ဒီနားလေးမှာကျွန်တော်ရဲ့ဖုန်းနံပါတ်လေးရေးလိုက်မယ်ဖုန်း icon လေးထည့်မယ်ပေါ့နော်ဒါကြောင့် TO ယူပါတယ်ကာစာချပါတယ်ဖုန်း icon လေးရေးဖို့ရအတွက်ဖောင်ပြောင်းတဲ့နေရာလေးမှာ W02 ဖောင်လေးပြောင်းလိုက်ပါတယ်ဖုန်း icon ရှိတဲ့ shortcut လေးက order 3149ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်ဖုန်း icon လေးထွက်လာပါတယ်ညာဘက်အန်တာလေးခောက်လိုက်မယ်ဖူယိုနှိပ်ပြီးတော့မှဒီရဲ့ဖုန်း icon လေးကိုကျွန်တော်ဒီနားလေးမှာထားလိုက်ပါတယ်ပြီးရင်တော့ဒီမှာကျွန်တော်တို့နောက်ထပ်စာလေးထပ်ပြီးတော့ရေးပါတယ် TOU ကာစာလေးချပါတယ်ကျွန်တော်တို့ဖုန်းနံပါတ်လေးရေးပါမယ်0629954406ပေါ့เนาะကျွန်တော်တို့ဖုန်းနံပါတ်လေးရေးလိုက်မယ် control နဲ့ T နဲ့ကိုနှိပ်ပါတယ်ကျွန်တော်တို့ဒီမှာစလုံးဖောင်းဆိုင်လေးကိုအနည်းငယ်သေးလိုက်ပါမယ်ကျွန်တော်တို့ဒီနားလေးမှာထားလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာလိပ်စာကတ်လေးတစ်ခုကျွန်တော်တို့ရသွားပြီဖြစ်ပါတယ်အဲ့တော့လိပ်စာကတ်တွေဆွဲတဲ့အခါမှာတော့ဒီဇိုင်းတွေကကိုယ့်ရဲ့ဒီ idea ရှိရင်ရှိတယ်လို့မျိုးကျွန်တော်တို့ဆွဲလို့ရပါတယ်เนาะအခုလောလောဆယ်တော့ကျွန်တော်တို့ကလိပ်စာကတ်ကိုဒီပုံစံနဲ့လေးပဲထားလိုက်ပါတော့မယ်ဒါလေးထားပြီးသွားပြီဆိုရင်တော့ကျွန်တော်တို့အတွက်လိပ်စာကတ်လေးတစ်ခုရပြီလိပ်စာကတ်လေးရပြီဆိုရင် Ctrl S ကိုနှိပ်ပြီးတော့မှကိုယ့်ရဲ့ကွန်ပျူတာထဲမှာဒီလိပ်စာကတ်လေးသိမ်းခဲ့ပေးဖို့လိုပါတယ်အဲကျွန်တော်ဒီမှာ wallpaper တွေကဒီထဲမှာပဲလိပ်စာကတ်လေးတစ်ချက်လောက်သိမ်းခဲ့လိုက်မယ်ပေါ့နော်အဲ့တော့ basic key ဆိုပြီးတော့စိတ်နဲ့သိမ်းခဲ့လိုက်ဒါဆိုရင်ကျွန်တော်တို့ကဒီရဲ့လိပ်စာကတ်လေးသိမ်းခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဘယ်အချိန်မှာပဲဖြစ်ဖြစ်ဒီလိပ်စာကတ်လေးကိုပြန်ပြီးတော့မှ edit ပြန်ပြုလုပ်လို့ရမှာဖြစ်ပါတယ် Photoshop နဲ့ဒီ file လေးသိမ်းခဲ့တဲ့အတွက်ပါဒါဆိုကျွန်တော်တို့ကဒီရဲ့လိပ်စာကတ်လေးကို print ထုတ်ဖို့ရာအတွက် A4 စာရွက်ထဲမှာထပ်ပြီးတော့မှဆင်ပေးဖို့လိုပါတယ်အစီအီထားပေးဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ကဒီမှာ layer တွေအားလုံးကိုပေါင်းပြလိုက်ပါမယ်background layer ပေါ်မှာ right click နဲ့ flatten image နဲ့ပေါင်းပြလိုက်မယ်ပေါင်းပြီးသွားပြီဆိုရင်တော့ Ctrl S ကိုသွားပြီးတော့မနှိပ်နဲ့เนาะနှိပ်လိုက်ရင်တော့ကျွန်တော်တို့အစောနာကသင်ခဲ့တဲ့ file လေးကိုသူက layer ပေါင်းပြီးသားကြီးသိမ်းပေးသွားမှာဖြစ်တဲ့အတွက်နောက်တစ်ချိန်မှာပြန်ပြီးတော့ဒီ file လေးကို edit လုပ်မယ်ဆိုရင် layer တွေပေါင်းထားတဲ့အတွက် edit လုပ်လို့ရမှာမဟုတ်ပါဘူးဒါတော့နည်းနည်းလေး view site ပေးရပါမယ် layer လေးပေါင်းပြီးသွားပြီဆိုရင်တော့ Ctrl နဲ့ N နဲ့ကိုနှိပ် A4 စာရွက်လေးကျွန်တော်တို့ခေါ်လိုက်ပါမယ် create ဆိုတာလုပ်မယ်A4 စာရွက်ကအထောင်လိုက်လုပ်ချင်ပါတယ် image တွေကနေပြီးတော့ image rotation ကျွန်တော်တို့ဒီမှာ90 degree ကျွန်တော်တို့ပြန်ပြီးတော့လှည့်လိုက်ပါမယ် A4 စာရွက်လေးပေါ့เนาะအထောင်လိုက်လေးရလာပါတယ်သူ့ကိုကျွန်တော်တို့ကဒီမှာလိပ်စာကတ်လေးမှာဘာရန်လေးကနေအောက်ကိုဖိဆွဲချဒါလေးကိုဒီထဲကိုအလွယ်တကူပဲမောက်ရက်လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ထည့်လိုက်ပါမယ်ဒီဟာလေးကမလိုအပ်တော့ပါဘူးကျွန်တော်တို့ဒီထဲကိုပြန်လာ A4 စာရွက်လေးထဲမှာကျွန်တော်တို့လိပ်စာကတ်လေးတကက်ရောက်လာပါလိမ့်မယ်ဟောလိပ်စာကတ်ကြီးကကြီးနေတယ်เนาะဒါဆိုကျွန်တော်တို့စာရွက်ခေါ်တာမှားသွားပါတယ်
Control W ကိုနှိပ်ပြန်ပိတ်လိုက်ပါမယ်ဒီမှာကျွန်တော်တို့ A4 စာရွက်လေးခေါ်ပေးမယ် A4 စာရွက်အထောင်လိုက်အနေထားလေးပဲခေါ်ပါမယ် create ဆိုတာလေးလုပ်မယ်ဒီရဲ့ A4 စာရွက်ထဲမှာကျွန်တော်တို့လိပ်စာကတ်လေးကိုဆွဲပြီးတော့ချလိုက်ပါမယ်ဒါမှကျွန်တော်တို့အဆင်ပြေပါเนาะအစောနာကကျွန်တော်က A4 စာရွက်မဟုတ်ဘဲနဲ့ post-it စာရွက်ကြီးလွှဲပြီးတော့ခေါ်မိသွားတယ်တင်တယ်เนาะအဲ့တော့ဒီရဲ့ကျွန်တော်တို့လိပ်စာကတ်လေးကိုဘေးထောင်လေးကနေပြီးတော့မှကျွန်တော်တို့အညီအညာလေး A4 စာရွက်ထဲမှာကျွန်တော်တို့အစီအီထားပေးရမှာဖြစ်ပါတယ် order လေးကိုလက်ကဖိမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲ copy လေးပွားပါမယ်ကျွန်တော်တို့သူတို့ရဲ့အလဲကောင်းစင်တာမှာဓာတ်ဆက်နဲ့ဖြတ်ဖို့ရာအတွက်နေရာလေးတွေခြံပေးရပါမယ်ပြီးရင်တော့သူတို့နှစ်ခုလုံးကိုဆက်လက်ပေးပါတယ်ပထမတစ်ခုကိုဆက်လက်ပေးထားတယ်ရှစ်ကိုလက်ကဖိပြီးတော့နောက်ထပ်ပုံလေးကိုဆက်လက်ပေးလိုက်တယ်ဆိုရင်တော့လေယာပေါက်လေးမှာလေယာနှစ်ခုလုံးကိုဆက်လက်ပေးပြီးသားလေးဖြစ်သွားပါလိမ့်မယ်ဒီလိုမျိုးလေးဖြစ်သွားပြီဆိုမှသူတို့လေယာနှစ်ခုကိုပေါင်းပါမယ် control နဲ့ e နဲ့ကိုနှိပ်ပြီးတော့လေယာနှစ်ခုကိုပေါင်းပြလိုက်မယ်ပေါင်းပြီးသွားပြီဆိုမှကျွန်တော်တို့ထပ်ပြီးတော့ copy ပွားပါမယ် order လေးကိုလက်ကဖိရှစ်ကိုပါလက်ကဖိ copy လေးပွားပါတယ်ရှစ်နဲ့ down arrow key လေးနဲ့ကိုနှိပ်ပြီးတော့ဓာတ်ဆက်ရာလေးကျွန်တော်တို့ခြံပါမယ်နှစ်ခုလုံးကိုဆက်လက်ပေးပါတယ် order လေးကိုလက်ကဖိရှစ်ကိုပါလက်ကဖိ copy လေးပွားတယ်ရှစ်နဲ့ down arrow key လေးနဲ့ကိုနှိပ်ပြီးတော့တစ်ခုချားအကွာအဝေးလေးတွေကိုဓာတ်ဆက်နဲ့ဖြတ်ဖို့ရာအတွက်ပေးပါတယ်ဆက်လက်လေးပေးပါတယ်ကျွန်တော်တို့ဒီမှာတစ်ချက်လောက် order လေးကိုလက်ကဖိ copy လေးပွားလိုက်မယ် copy ပွားပြီးသွားပြီဆိုရင်တော့ကျွန်တော်တို့ A4 စာရွက်ထဲမှာ print ထုတ်ဖို့ရာအတွက် layer တွေအားလုံးတော့စီပြီးသွားပြီစီပြီးသွားပြီဆိုရင်တော့ဒီရဲ့ layer ပေါက်လေးမှာတစ်ချက်ကြည့်မယ်အပေါ်ဆုံးက layer လေးမှာဆက်လက်ပေးမယ် layer 1 copy ဆိုတဲ့အထိကိုဆက်လက်လေးပေးပြီးတော့ရှစ်ကိုဖိပြီးတော့ဆက်လက်ပေးပါတယ် control E နဲ့ layer တွေအားလုံးပေါင်းဖြစ်ပါတယ်ပေါင်းပြီးပြီဆိုရင်တော့ဒီမှာ background layer ဟောနှစ်ခုလုံးကို control ကိုလက်ကဖိဆက်လက်လေးပေးပါတယ်အလဲကောင်းစင်တာချိန်မယ်အလဲကောင်းစင်တာချိန်မယ်ဒါလေးချိန်ပြီးသွားပြီဆိုရင်တော့ဒီ layer တွေကိုပါပေါင်းပြလိုက်လို့ရပါတယ် control နဲ့ E ကိုနှိပ် layer လေးကိုပေါင်းပြလိုက်လို့ရတယ်ဒီလိုမျိုးလေးပေါင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့လိပ်စာကလေးရပါပြီ control P ကိုနှိပ်ပြီးတော့ကိုယ့်ရဲ့ကွန်ပျူတာနဲ့ချိတ်ဆက်ထားတဲ့ printer လေးနဲ့ print ထုတ်လိုက်လို့ကျွန်တော်တို့ရပါပြီကြောကတ်ထုတ်ချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီဘက်ကတစ်မျက်နှာဆွဲမယ်နောက်ထပ်တစ်မျက်နှာထပ်ပြီးတော့မှဒီဇိုင်းဆွဲမယ်ဟိုဘက်ဒီဘက်ကျွန်တော်တို့ကြောကတ်ဆွဲပြီးတော့မှ print ထုတ်လိုက်ရင်ကျွန်တော်တို့ရသွားပြီဖြစ်ပါတယ်ဒါဆိုကျွန်တော်တို့လိပ်စာကတ်လုပ်တဲ့နီလန်လေးကိုနားလည်မယ်လို့ထင်ပါတယ်ဒီဘက်ကကျွန်တော်တို့လက်ဒီပထမဆုံးလုပ်ထားတဲ့လိပ်စာကတ်စာရွက်လေးမှာပြန်သွားပါမယ်ဒီပုံလေးကကျွန်တော်တို့သိမ်းခဲ့တယ်လောလောဆယ်ဒီပုံက layer တွေအားလုံးပေါင်းပြလိုက်တာဖြစ်တဲ့အတွက် control Z ကိုနှိပ်ပြီးတော့ layer တွေမပေါင်းတဲ့နေရာအထိနောက်ပြန်ဆုပ်ပါမယ်ဒီလိုမျိုးလေးဆုပ်ပြီးသွားပြီဆိုမှ control S ကိုနှိပ်ပြီးတော့အထိတ်သိမ်းပေးလိုက်ပါဒါမှကျွန်တော်တို့နောက်တစ်ချိန်မှာပြန်ပြီးတော့ဒီရဲ့လိပ်စာကတ်လေးကိုသဘောကျတယ်နာမည်တွေပြန်ပြီးတော့ပြင်ချင်တယ်ဆိုရင်အလွယ်တကူ T ကိုနှိပ်ပြီးတော့မှတိုက်တူးလေးကိုခေါ်ကာစာချစာတွေပြန်ပြီးတော့ပြင်လို့ရမှာဖြစ်ပါတယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကိုကိုယ်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်ကိုယ်လေ့ကျင့်ပြီးသွားပြီဆိုရင်တော့ကိုလေ့ကျင့်ထားတဲ့ဓာတ်ပုံလေးကိုလိပ်စာကတ်လေးကို screenshot ရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးခဲ့ပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ